ရေလေးပဲတွားယူတယ်ဟုတ်ကဲ့လူကျင့်ဝတ်နဲ့မညီတဲ့လောက်ရွတ်တွေနဲ့ကန်းကုံအောင်မိုက်နေတဲ့ဘိုးတော်တယောက်ရဲ့ဖြစ်ရမှန်ဘဝကိုအခြေခံပြီးရိုက်ကူးထားတဲ့ဘိုးတော်ကင်းဆိုတဲ့အမည်နဲ့ရုံတင်ရုပ်ရှင်စကားကြီးဖြစ်ပြီးထိုစကားကြီးတွင် မြင်းမြတ်စီတူဝင်းအီချော့ပူ ချူးလေးနှင့်ထထထွန်းတို့ကအဓိကပါဝင်တရုပ်ဆောင်ထားသောဇာကားကောင်းတစ်ကားလေးဖြစ်ပါရဲ့ ဒါအပြင်တရုတ်ဆောင်ပေါင်းများစွာကလည်းအကောင်းဆုံးစူးစမ်းရိုက်ကူးခဲ့တာကြောင့်ဘိုးတော်ကင်းရုပ်ရှင်ဇာတ်ကားဖြင့်တရုတ်ဆောင်ချူးလေးမှ အကောင်းဆုံးအမျိုးသမီးဇက်ပုတ်စုကိုလည်းရရှိခဲ့တော်ဇာတ်ကားကောင်းတကားလေးဖြစ်ပါရဲ့